Shin. Tomorrow, Myanmar TV channel, Ligani, Piane to the right body Shin. Tomorrow, channel, Lia, so in, said Yuya Dreamia, Nubina Shin, we, Dreamia, go, Tin Sapini, channel, Lip to body Shin. Tomorrow, channel, Lego, Sakura Mnea, Tabu, so in, Sakura Nepi, Apeke Jabano, Pinaga, Kalong Lego, TV Jabashin, Jedu Timari Shin. အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ်အကြောင်းအရာလေးကတော့ဒီမရဲ့ကိုဟင်းနဲ့ပတ်သက်ပြီးဝန်းနေစွာရှင်းပြလာခဲ့တယ်မြန်မာနာမည်ကြီးမင်းသမီးလေးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာခမမိုက်ဘိုးလေးချူစားလေးကြောင့်ပရိသတ်တွေကြားမှာရေပန်းစားနေတဲ့တိတိချင်းတန်းကိုတိကြမယ်ထင်ပါတယ်နော် ခန္ဓာကိုယ်ချူစားနေပတ်သက်ပြီးတော့လေမင်းကလေးချင်းမှာအကြနေရတယ်အမိုက်စားဘော်ဒီလေးကိုပိုင်ဆိုင်ထားသူတယောက်ပါပဲနော်တိတိရှင်းတန်းကတော့ဆွဲဆောင်မှုရှိတဲ့ရိုးရိုးရှင်းရှင်းအလှလေးကိုပိုင်ဆိုင်ထားတဲ့အပြင်ဝတ်စားစီရင်မှုအပိုင်းမှာလေလှပတဲ့ခန္ဓာကိုယ်လေးနဲ့လိုက်ဖက်ညီးစွာဝတ်ဆင်တတ်တဲ့ဖက်ရှင်တွေကလည်း မင်းသူငေးရအောင်လှပလုံးပါတယ်နော်ချစ်ခင်မုန်းတဲ့အတူတာရတဲ့ဘဝကိုရှောက်လန်းနေပြီးလက်တလုံးမှာသူမရဲ့ရင်သွေးလေးအပေါ်ထားရှိတယ်မိခင်တယောက်ရဲ့ခံစားချက်လေးတွေကိုပုံနဲ့အတူမမြင်ရသေးပေမဲ့မိမေသမီးကိုရဲချစ်တယ်ဘေဘီမိမေအကောင်းဆုံးပြုစုပြုဆောင်ပေးမယ်နော်လို့ပြောခဲ့တာပဲဖြစ်ပါတယ်နော် ခုနားစင်ပေးတဲ့ပရိသတ်ကြီးတွေကလည်းဘေးရနဲ့အပေါင်းမှာကင်းဝေးပါစေလို့ဆုတောင်းပေးလိုက်ပါနော်